2020အထွေထွေရွေးကောက်ပွဲမှာပြည်နယ်နဲ့တိုင်းဒေသကြီးအသီးသီးမှရှိတဲ့မဲယုံတွေမှာတာဝန်ထမ်းဆောင်မဲ့ဆရာဆရာမတွေကိုတာဝန်ကြရာဒေသတွေကိုအောက်တိုဘာလ1ရက်နေ့မှာအချိန်မီပြန်လည်ရောက်ရှိဖို့အတွက်မြို့နယ်ပညာရေးမှူးရုံးတွေကိုညွှန်ကြားထားတယ်လို့သိရပါဗျ။ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခန့်မြို့နယ်ပညာရေးမှူးတော်မြမဦးကတော့အခုလိုပဲပြောပါဗျ။တက်ခန့်နေမဟုတ်တော့ကျောင်းတွေကလည်းမဖွင့်ဘူးဆိုတော့သူတို့တချို့တွေကပြန်နေကြတာလည်းရှိပါတယ်ရှင့်။အဲ့ဒါတွေကိုပြန်ခေါ်တာပါရှင့်မြို့နယ်အစီအစဉ်နဲ့ထားဖို့ပြီးလို့ရှိရင်ဟုံးကော်ရက်တင်ခုနှစ်ရက်ထားမယ်ဆိုလို့ရှိရင်တို့မယုံမှုတွေသူ့မယုံမှုတွေတင်တဲ့တဲ့ခါမှာအဆင်သင့်ဖြစ်နေဖို့အတွက်ပါရှင့်ဆရာဆရာမတွေကမယုံမှုသူ့မယုံမှုမယုံအဖွဲ့ဝင်ဖြစ်တာဝန်ထမ်းဆောင်ရမှာဖြစ်တာကြောင့်ရွေးကောက်ပွဲရက်မတိုင်ခင်မှာမယုံမှုတင်တဲ့ပေးရမှာလည်းဖြစ်ပါတယ်ဒါပေမဲ့လက်ရှိ COVID-19 ရောဂါကူးစက်မှုမြင့်မားနေတာကြောင့်တင်တဲ့တွေကိုခေတ္တရန်နာထားရပြီးတော့အောက်တိုဘာလအတွင်းမှာတော့စတင်နိုင်မှုကြိုတင်ပြင်ဆင်နေတာဖြစ်တယ်လို့သိရပါတယ်အခု COVID-19 ကာလအတွင်းမှာမိမိတို့ရောက်ရှိရာဒေသတွေကနေတာဝန်ကျဒေသတွေကိုသွားရောက်နိုင်ဖို့အတွက်ခီးသွားလာခွင့်ထောက်ခံကြောင်းညွှန်ကြားစာတွေကိုလည်းမြို့နယ်ပညာရေးမှူးရုံးကထုတ်ပြန်ပေးထားတယ်လို့သိရပါတယ်။ဒီလိုလဲဟိုကဖောင်းမီမှာတာဝန်ကျပြီမဲ့နေရာမပေါ်မှာနေရတော့ COVID နဲ့ပါနေဆိုတော့ပြန်မရောက်ကြသေးဘူးလေ။မရောက်တော့ကျွန်တော်တို့ကမေးမှုတင်လန်းလေးကလည်းအော်တိုဘားတော့မပေးမအောင်။ပေးမှာဆိုတော့အဲ့ဒါသူတို့လူအရင်စုတာဖြစ်မှာပါ။ဒီတိုင်းထဏာဆုလိုက်တာဖြစ်မှာ။တင်နန်းဘလော့ဘယ်လိုပြီးမယ်ဆိုတော့ညချက်မလာဘူးပေါ့။ဆရာဆရာမတွေအနေနဲ့တာဝန်ကျကျောင်းတွေကိုမရောက်ရှိပဲတင်နန်းတက်ရောက်ဖို့ပြက်ကွက်ပါကသက်ဆိုင်ရာကျောင်းအုပ်ကြီးတွေရဲ့တာဝန်သားဖြစ်တယ်လို့ညွှန်ကြားစာမှာပါရှိပါတယ်။ပညာရေးဝန်ကြီးဌာနရဲ့အချက်အလက်တွေအရမြန်မာတိုင်းနိုင်ငံလုံးမှာဆရာဆရာမ၄သိန်းခွဲခန့်ရှိပြီးမဲယုံမှုတွေရဲ့အဖြစ်ကျောင်းအုပ်တွေကတာဝန်ယူရပါတယ်။ဒီနဲ့အချို့မှာတော့မဲယုံတယုံကိုဆရာဆရာမ၅ဦးနှုံးနဲ့တာဝန်ပေးအပ်မှုတွေပြုလုပ်ကောင်ဆောင်ရွက်စေကာလဖြစ်တာကြောင့်တနိုင်ငံလုံးတိုင်းတာအနေနဲ့အင်အားဘလောက်သုံးမယ်ဆိုတာကိုအတိအကျမသိရသေးပါဘူး။မဲယုံဆောင်ဆရာဆရာမတွေအတွက်တရက်ထောက်ပံ့ငွေ9000ကျပ်အပြင် PPE ဝတ်စုံတွေအပါအဝင်လိုအပ်တဲ့ COVID-19 ကာကွယ်ရေးပစ္စည်းတွေကိုထောက်ပံ့မှုပြင်ဆင်နေတယ်လို့လည်းသိရပါဗျ။တင်နန်းတက်ရောက်တဲ့အခါမှာအခန်းတစ်ခန်းကိုလူဦးရေ30ထပ်ပိုမထဖို့6ပေကွာဖို့နှာခေါင်းစီးဖေ့ချီတက်စင်နာတွေကိုပြုလုပ်ဖို့ကျန်းမာရေးဝန်ကြီးဌာနရဲ့ညွှန်ကြားချက်တွေကိုလိုက်နာဖို့အတွက်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကအစစ်အစစ်ညွှန်ကြားမှုတွေကိုပြုလုပ်ထားတယ်လို့သိရပါတယ်။ကျွန်မကတော့စုမြတ်မီစောပါ။